အားလုံးပဲမင်္ဂလာပါကျွန်တော်ကိုဖက်ပြပေးမှာကတော့မဂ္ဂဇင်းကော်ကီရဲ့ Four Magoria ကိုရှားကြီးမြတ်တန်းတင်မြန်မာပြန်ထားတဲ့မောင်မိုင်းမောင်ကိုဆိုတဲ့စာအုပ်ရဲ့အခန်းကိုကိုဖက်ပြပေးမှာဖြစ်ပါတယ်အခန်းကိုတနင်္ဂနွေနေ့လည်ဖြစ်သည်မာယာခင်ကခြံထဲရှိတစ်ပင်ရိပ်တွင်လက်ဖက်ရည်တောက်နေသည်သူကောင်းပေါ်တွင်ချယ်ရီကိုင်းများငှိုက်ကြနေသည်မျက်နှာကချွေးတွေကိုမျက်နှာတုပ်ပေါ်အဖင်တုပ်ရင်စိတ်နောက်ကိုပါလှုပ်တဲ့လူဟာအယူရင်လည်းဖြစ်ရမယ်လူမရင်လည်းဖြစ်ရမယ်မာယာခင်ကြီးမျက်လုံးများကဒေါသကြောင့်အယောင်ထွက်နေသည်မျက်နှာကရှုံ့မနေသည်ဖိုမာကငါသားအရင်ဆိုရင်ဟွန်းလူပါကတကိုင်းစာကလေးတစ်ခုဖြင့်မြေကြီးကိုချီရင်းသူ့ဖေကိုကြည့်နေသည်ဘာမှမရတော့မပြောပြောလည်းမပြောချင်းသူပြောရင်သူ့ဖေကအုံငေါပြစ်မိစိတ်ဆိုးမိထို့ကြောင့်လူပါဘာမှမပြောချင်းမပြောရဲကြည်စမ်းမအောင်တရင်စာရီထဲမှာဟိုးလေးတစ်ကြော်ကြော်ဖြစ်ကုန်ပြီသူ့ဖေသာရှိရင်တက်ပြစ်မှာဘလောက်ရှက်စရာကောင်းတယ်လဲဒါကတော့သူ့တိုင်းနဲ့သူ့ကံပေါ်အဖေရဲ့ဒါတော့ဒါပေါ့တိုင်းမဲ့သတင်းတော်ရေးထားပုံကသိရှက်စရာကောင်းတာပဲအေကနာဒီသတင်းတော်ဟာသူ့ကိုယ်တိုင်မြင်လို့ရေးတာနေမှာပဲကိုယ်တိုင်မမြင်ပါဘူးဖေဖိုမာနဲ့စကားတော်မပြောဘူးပါဘူးလူပါကခေါင်းကုန်ငုံထားလိုက်သည်ဘာသတင်းတော်ကညှိတိတယ်ကလားကောင်းပြီကွာကဲပြောစမ်းဘာတူလဲလူပါကမပြောချင်းတော်ရရင်သူ့ဖေကသတင်းမေးနေသည်အဖေသူ့ကိုအနေမပြုရဘူးနော်ငါကဘာလုပ်နိုင်မှာမလို့လဲဟဲ့ငါခရိုင်ဝင်လားပြောမှပြောစမ်းဘာသူရေးတာလဲရာစော့လေးဖေကျောင်းတော့ကကျမရင်ခဏခဏလာတတ်တယ်စပင်နန်းနန်းနဲ့ဘာရာစော့ဟုတ်လားကြည်စမ်းခွေးတရိတ်စမ်းဒီကောင်ဟိုးရုံးကလည်းကောင်းကျိုးမပေးဘူးခုလည်းကောင်းကျိုးမပေးဘူးဒီကောင်လူကောင်းသူကောင်းတယောက်ဖြစ်လာအောင်အဖေဆုံးမမယ်လူပါကပခုံးကိုတန်းသည်လူကောင်းတွေပါအဖေရဲ့တရင်တော့တွေကလူကောင်းတွေပါမယားခင်ကရုတ်တရက်မပြောစပွဲကိုလက်ချောင်းများဖြင့်ခောက်နေသည်လူကောင်းတွေမဟုတ်ဘူးလူတွေမဟုတ်ဘူးသတင်းတောက်တို့သတင်းစာဆရာတို့စာရေးဆရာတို့ဆိုတဲ့ကောင်တွေဟာဂျပိုးတခိုးကြီးပဲဒီကောင်တွေကြောင့်တိုင်းပြည်ကြီးပြတ်နေတာဒီကောင်တွေဟာတိုင်းပြည်ဖြစ်နေတဲ့ကောင်တွေကျမကတော့ဒီလိုမထင်ဘူးအဖေလူပါကဆိုသည်စာရေးဆရာတွေဟာကဘာပေါ်မှာကိုကျိုးမငယ်ဆုံးလူတွေလို့ထင်တယ်သူတို့ကျို့သူတို့မကြည့်ဘူးအမှန်တရားအတွက်ပဲကြည့်တယ်ဒါကြောင့်မို့ကဘာပေါ်မှာလေးစားခံရတဲ့ပုံကိုယ်တွေဖြစ်နေတာပေါ့တကယ်တော့တိတ်စာအုပ်တွေနှိမ့်ဖက်ပြီးယူနေတဲ့ကောင်မစာရေးဆရာဆိုတော့ဘာကောင်လဲဘယ်သူကမှဒီလိုကောင်တွေကိုစေးဖို့ကြောပတ်မလုပ်ဘူးရာဇော့ဆိုတဲ့ကောင်ကရောဘာကောင်လဲဟေးမှတ်ထားကိုကျိုးမကြည့်တဲ့လူဆိုလို့လောကမှာတယောက်မှမရှိဘူးသူများအတွက်လှုပ်ပေးတဲ့လူဆိုလို့တယောက်မှမရှိဘူးရှိတယ်ဆိုရင်အဲ့ဒီကောင်ကယူလို့ပဲဖြစ်ရမယ်ဘာအမှန်တရားလဲအမှန်တရားဆိုတာလည်းမရှိဘူးဒါပေမဲ့အဖေရဲ့စာအုပ်တွေသတင်းစာတွေဟာအများကောင်ကျိုးလူတိုင်းကောင်ကျိုးအတွက်ရင်းနေကြတာပဲမဟုတ်လားလူပါကလေပြော်ကလေးဖြစ်ပြောသည်ဘာလူတိုင်းကောင်းချိုးလဲညီကောင်းချိုးအတွက်ဘာများရေးပေးလို့လဲညီယောက်ျားလိုချင်တာကိုညီသတင်းစာကရေးပေးပေါ်ရလို့လားဘသူအကျိုးတွမ်းမှမရေးဘူးကို့အကျိုးစီးပွားကိုပဲကို့သိတယ်ဘသူကသိမှာလဲမဟုတ်သေးဘူးဖေဟုတ်တယ်အခုရုရှားပြည်ပြတ်နေပြီတီတက်တာခိုင်မြဲတာဆိုလို့ဘာမှမရှိတော့ဘူးလူတွေကလည်းတယောက်ကိုတယောက်လိမ်တယောက်ကိုတယောက်ညစ်ပတ်ဘသူမှမငဲ့ကြတော့ဘူးတိုင်းပြည်ကြီးကိုဘလို့ထူထောင်တဲ့နယ်ပါတယ်နဲ့တယောက်တမျိုးပြောချင်ရင်ပြောနေကြတာတကယ်ကဘသူမှဘာမှသိတာမဟုတ်ဘူးရမ်းပြောနေကြတာမှောင်ကြီးကြပြီးမမြင်မကန်းတဲ့ရမ်းသွားနေကြတာဒါကြောင့်တိုင်းပြည်ကြီးဒီလိုဖြစ်နေတာပေါ့လွတ်လွတ်လပ်လပ်စဉ်းစားခွင့်လုံးခွင့်ပေးရင်ဘာမှဒီလိုဖြစ်မလဲခုတော့လူတွေမှာဘာမှလုံးခွင့်မရှိဘူးလူ့ဘဝကြီးမှာအသက်ရှင်နေရတယ်မတူဘူးကိုကြီးထဲမှာမောကျက်ပုတ်တိုးနေရတယ်အတူတူပဲဒီတော့ဖေကဘာလုပ်မှာလဲလူပါကမေးသည်လောက်စရာအများကြီးရှိတယ်လူတိုင်းကိုလုံးနိုင်တာကိုလွတ်ရမှာပဲဒါပေမဲ့ပထမဆုံးလူတွေကိုလွတ်လပ်ခွင့်ပေးရမယ်ဗစတဲ့ခွန်ထားတဲ့ဇက်ကျိုးကိုဖြုတ်ပေးရမယ်အရေးချင်းမရှိတဲ့လူတွေကလူရင်ကျက်တက်လှုပ်ခြင်းလုပ်မယ်ဒါပေမဲ့ကိစ္စမရှိပါဘူးသူတို့ကိုသူတို့ထင်တလုံးနဲ့လှုပ်ကြည့်ခြင်းလှုပ်ကြည့်ကြပေါ့ဒီလူကောင်တွေလှုပ်လို့ဘာဖြစ်မှာလဲလူရည်စရာဖြစ်သွားမှာပေါ့ဇက်ကျိုးကိုဖြုတ်လိုက်တဲ့ခဏတော့မြင့်မြင့်ခုံပြခြင်းပြလိမ့်မယ်ဟိုပြည့်ဒီပြည့်ပြည့်ပြလိမ့်မယ်ဒါပေမဲ့ဒီကောင်ပြင်းနိုင်ခုံနိုင်ရင်ခဏပေါ့မယားခင်ကခိတရရသည်ဒါပေမဲ့ဒီကောင်မျိုးမှာဘာရည်ချင်းမှမရှိတော့ကြာကြာမခုံနိုင်ပါဘူးခဏကြာတော့ဒီကောင်မြေကြီးပေါ်ပြန်ကြမှာပဲခွေယူကောင်စာတမွန်းတဲ့ပေါ့အဲ့ဒီခါကျတော့တကယ်ရည်ချင်းရှိတဲ့လူတွေလာလိမ့်မယ်သူတို့ကတိုင်းပြည်ကြီးကိုကောင်းအောင်လုပ်ပေးလိမ့်မယ်တိုင်းပြည်ကိုဓားနဲ့ကလောင်နဲ့အုပ်ချုပ်သူတွေကြာဆုံးပြီးစိတ်ဓာတ်နဲ့အုံနောက်နဲ့လူတွေအုပ်ချုပ်လာလိမ့်မယ်မာယာခင်ကစကားတွက်နေသည်အရေးအတော်များကလှုပ်ရှားနေကြသည်သူစိတ်ကူးနေသူပီတိဖြစ်နေသည်အဲ့ဒီခါမှာအရည်ချင်းရှိတဲ့လူတွေကပဲ့ကင်ပြီးနီးမှန်လမ်းမှန်နဲ့အုပ်ချုပ်သွားလိမ့်မယ်အ
ไอ้ขาจ้ะรอต้านผีแล้วไม่ยุบพี่อ่ะไม่ผิดดอกตายล่ะเลยมั้ยเอ้ยเปล่าหลุดตาเปล่าอ่ะวะดิคิดก็งาแล้วไม่มีมาไม่พอบ่าวตุ้ยเผยมายาคินีสกาเมียก็ลูบาโป่กก่นจี้โลอุ้ถาดิลูบายงถั่วจี้ดิมะยาตะชุสกาเมียก็ซาอุฤทธิ์เรินผัดพูดดิเฉ็ดเมียเนี่ยดูดิตัวอย่างอภิเษกลูบาไม่ยงเยอภิเษกสกาเมียดิตุ๊กโกแล้มั่นพอมาซั่วจะเนดิหุตุ๊ถินดิอภิอโกตายาก็บะโลลูเล่หินมายาคินแล่นตัวดิตายามีโกจ่าร่อเมฆงจี้ฤตั่นตัวดินอกตุตมี้โกไซจี้ดิบาผิดโลเมียดาเลကိုကိုပဲဖေသိချင်တာပေါ့ဒီကောင်ကြောင့်ငါမပြောချင်ဘူးညီလည်းမပြောနဲ့ဒီကောင်တေးလေးချဘူးညီတို့လူငယ်တွေကအကောင်းဆုံးမခွဲခြားတတ်သိဘူးမဟုတ်တာလိုက်ပြီးအတွေ့အမြင်တက်တင်ကြတယ်ကိုဆိုဒီကောင်အသက်30ပြီးတော့မယ်ငါဖို့တော့ဒီကောင်မရှိတော့ဘူးတေးပြီးလို့သဘောထားတယ်အကိုကဘာကြီးလှုပ်လို့လဲဖေလူပါကစိတ်ဝင်တစားမေးသည်ဘယ်သိမလဲသူ့ဘာသူတော်သူဘာလှုပ်တယ်ဆိုတာသိမှာမဟုတ်ဘူးအဖေကသူ့ကိုကောင်းကောင်းကြွေးမွေးထားတယ်။ဒါပေမဲ့ကောင်းကောင်းမနေချင်ဘူး။နိုင်ငံရေးသမားတွေနဲ့ပေါင်းတယ်။ဒီကောင်လည်းလက်ကားကောင်းပဲ။ဖိုမာလိုကောင်မျိုးတွေ။အလိုဟိုမာလာနေရဘသူလဲ။လူပါလှမ်းကြည့်လိုက်တော့ခါကတ်တူပဲနေကြီးရီဗင်ကိုတွေ့ရသည်။သူ့မျက်နှာကမကောင်း။ဘာကိစ္စလဲဟေးရီဗင်။မာယာခင်ကမေးသည်။ကိစ္စလေးတခုရှိလို့ခင်ဗျာ။ရီဗင်ကဥညွတ်နှုတ်ဆက်ပြီးပြောသည်။ကိစ္စရှိမှန်းတော့သိတာပေါ့ကွာ။ဘာလဲလို့မေးတာ။တမန်ကောဘမစိုက်ထားတယ်လေ။ဟိုမှာခင်ဗျရီဗင်ကလက်ကိုဝှေ့၍မရေမရပြသည်ဟိုမှာဆိုဗမာလဲကွာဘာဖြစ်တယ်လဲပြောမှပြောစမ်းမှာမာယာခင်စိတ်တူလာသည်ရီဗင်ကမောနေသည်ဖြင့်မပြောခင်အသက်ကိုဝှောင်းရှူနေရသည်တစ်ပေါင်နံပါတ်6ကပြတ်သွားတယ်ခင်ဗျလူတစ်ယောက်ထိပ်ပြီးနောက်လူတစ်ယောက်ပျောက်နေတယ်ရင်းနစ်သွားတယ်အေးကိုတောင်ရင်ကိုယူပေါ့ကွာမာယာခင်ကပယ်နေကြီးရီဗင်ကိုဒေါသဖြင့်ကြည့်နေသည်ကျွန်တော်ကြောင့်မဟုတ်ဘူးခင်ဗျမင်းကြောင့်မဟုတ်ရင်ဘသူကြောင့်လဲဆရာလေးခင်ဗျဖိုမာကြောင့်လားမင်းကဘယ်ရောက်နေလို့လဲကျွန်တော်ကအေယာဝမ်းထဲမှာလဲနေတယ်ခင်ဗျလဲနေတယ်ဟုတ်လားကျွန်တော်ကျိုးနဲ့တုတ်ထားတယ်ခင်ဗျဘာအဖိုးကြီးអော်ဒီဒီနေ့ဆရာလေးအရက်တွေတိတ်မူလာပြီကျွန်တော်ပဲ့စင်ရနဲ့ထုတ်တယ်သူပဲ့ကြိုင်မဲ့တဲ့ကျွန်တော်မဖြစ်ဘူးထင်တယ်လို့ပြောတော့ကျုပ်ပိုင်ရှင်ကျုပ်ပဲ့နေလို့ပြောပြီးကျွန်တော်ကျိုးနဲ့အတုတ်ခိုင်းတယ်ဒါနဲ့ကျွန်တော်ကျိုးနဲ့တုတ်ပြီးအေယာဝမ်းထဲထည့်ထားတယ်ဒီတော့မှတမန်တစင်းကတက်ဖောင်6ဖောင်ကိုဆွဲပြီးစုံလာတယ်။ဟိုကအော်အော်ဆွဲတယ်။မရဘူးခင်ဗျာ။အရင်မူးမူးနဲ့နောက်တလူလူနဲ့ဟိုတမန်ကြီးကိုဝင်တိုက်ပစ်တယ်။ဒီတော့ဟိုတမန်ကလည်းရှောင်လို့မရတော့ဘူး။ရှေ့ကတက်ဖောင်2တွဲကကျွန်တော်တမန်နဲ့ဝင်တိုက်မိပြီးကျွန်တော်တမန်ကွဲသွားတယ်။ဟိုတမန်လည်းနည်းနည်းကွဲသွားတယ်။မာယာခင်ကကလတ်ထိုင်းမှခုံရွေးထားကကြောက်စရာအတန်ဖြစ်អော်သည်။ရေဖင့်ဆက်သည်ပြုတ်ဝင်သွားသည်။ဆရာလေးကမူးရင်တိတ်ရန်တယ်ခင်ဗျာ။အရင်မတော့ရင်တော့စကားတော်လေးလုံးကိုရောမပြောဘူးမူးပြီးဆိုရင်တော့ဘယ်သူမှထိမရတော့ဘူးခင်ဗျာဒီတော့ကျွန်တော်လည်းပဲ့နေမလုပ်ပြရစေနဲ့တော့အလုတ်ကထွက်ပြရစေကျွန်တော်တာဝန်ကြီးပါတယ်ကြောက်လွန်းလို့ပါတော်ကွာအခုဒီကောင်ဘာမှလဲမာယာခင်ကអော်သည်ခုမြက်လေတမန်ချင်းတိုက်မိတဲ့နေရာမှာခင်ဗျာတမန်ချင်းတိုက်တော့မှတတိယပြီးအလုတ်သမားတွေခေါ်ပြီးတမန်ကိုဆွဲတင်ဖို့လုပ်နေကြတယ်ခုလို့ဆိုဆွဲနေကြတော့ပြီသူတယောက်ထဲလာရေဖင်ကလူပါကိုလှမ်းကြည့်လိုက်သည်မဟုတ်ဘူးခင်ဗျာအဲဟိုတင်းသူနဲ့မင်းကလေးတငယ်တယောက်ပါတယ်စပင်နဲ့နဲ့တချင်းဆိုလည်းတိတ်ကောင်းတယ်ခင်ဗျာသူတချင်းဆိုရင်ဟဲ့အောင်ငါတောင်မေးနေရမဟုတ်ဘူးမာယာခင်ကအော်လိုက်သည်လူပါသည်သူ့ဖေမျက်နှာကိုကြည့်၍လန့်လာသည်သူ့ဖေမျက်နှာကငိုတော့မလို့ဖြစ်နေသည်ဖြည်းဖြည်းသက်သာလည်းပြောပါဖေတန်ဖို့ကတိတ်များမယ်မထင်ပါဘူးလူပါကဝင်ပြောသည်ဘာမများရမှာလဲနေပါသည်လို့လဲဖောင်ပြက်သွားအောင်ဆိုကိစ္စမရှိဘူးအခုလူတယောက်တည်ပြီဗျနားလေရဲ့လားမာယာခင်ခြေဆောင်၍အိမ်ဘက်သို့ထွက်သွားသည်။ထိုချိန်တွင်ဖိုမာကဗော်လဂါမြေကန်းကလက်တဲကလေးတစ်ခုတွင်ရောက်နေပြီ။အဲ့ရကနိုးစကောက်ရိုးပေါ်တွင်ပက်လက်လန်ရင်းကောင်းကင်ကတိမ်မြင်စာများကိုငေးကြည့်နေသည်။အရက်ရှင်ကြောင့်သူ့ကောင်းထဲတွင်မူးနှောင်းနှောင်းဖြစ်နေသည်။သူ့ရင်သည်လည်းတိမ်လိုင်းတွေထသလိုအလေးလေးခုန်ထနေသည်ဟုထင်ရသည်။သူ့ရင်ထဲတွင်တိမ်တွေလွင့်သလိုလွင့်နေသည်။လွန်ခဲ့သောလအနည်းငယ်တွင်ကအဖြစ်ပြက်များသည်မစင်စားရဘဲသူ့ရင်ထဲတွင်အလိုလိုပေါ်လာကြသည်။သူကနာကိုသည်ပူနွေးညက်ပတ်သည့်ရေစီးတဲ့တွင်မျောပါနေသလိုထင်ရသည်သူတွင်မကအခြားသူများသည်လည်းရေစီးကြီးတဲ့တွင်မျောနေကြသည်တချို့ကအယံမူးနေကြသည်တချို့ကရံဖြစ်နေကြသည်တချို့ကလောဘရမက်နောက်သို့လိုက်နေကြသည်တချို့ကအော်ဟစ်နေကြသည်တချို့ကငိုကြွေးနေကြသည်တချို့ကချိန်ဆဲနေကြသည်တချို့ကတပ်ပုတ်နေကြသည်တချို့ကဖိုမာနီးသို့မျောလာကြသည်ဖိုမာကအနားသို့အကက်မခံ
လက်နဲ့ပုတ်ထုတ်လိုက်သည်သူတို့အားလုံးသည်သူ့လိုပင်ညက်ပတ်မှောင်မဲသောရေစီးကြီးတွေမျောနေကြသည်အညက်ကြီးတွေလိုမျောနေကြသည်ဘယ်စီပကန်းရောက်မီကိုမြေသူများခေါင်းထောင်ကြီးရဲကြတချို့ကကြောက်ကြောက်ဖြင့်အရက်ကိုဖိတောက်ကြသည်တချို့ကအော်ကြသည်ခေအောင်ကရန်ကကြသည်ခုံကြသည်တို့တဲတွင်သူလဲပါသည်ဆင်းဆက်ဤသို့ပြုတ်မှုနေခြင်းမှာလူဘဝတသက်တာကလေးကိုမြဲမြဲမကုံကုံလုံနေကြခြင်းဖြစ်သည်ဟုဖိုမာသဘောပေါက်လာသည်ဤဝဲခရထဲတွင်တည်ငြိမ်သူဆိုလို့သူ့အဆက်သပင်နဲ့နဲ့နဲ့အရှိမတယောက်သာရှိသည်ဖိုမာသူ့အဆက်ကိုအရှိမဟုချက်စနိုးခေါ်တတ်သည်အရှိမကအရက်လဲမမှုတံစကားပြောပြတတ်သည်ပိုင်နိုင်သည်သူ့လှုပ်ရှားရန်သေးချသည်မြဲမြံသည်ခိုင်မာသည်အရှိမကိုဖိုမာထင်ကြည့်သည်သူ့ပဝန်းကျင်တွင်အရှိမသည်ပညာအရှိဆုံးအသိဆုံးတတ်ဆုံးဟုသူထင်သည်အရှိမကဖုံမာပထမဆုံးစတွေ့သည့်ပေလဂီယားထံငယ်သည်ချောသည်အရှိမကိုကြည့်ရသည်မှာသူ့ရင်ထဲတွင်တစ်စုံတစ်ခုကိုဝှက်ထားသလိုထင်ရသည်မြေသူကိုမျှလည်းတကယ်ချစ်ပုံမရမြေသူကိုမျှလည်းယုံဟန်မတူထို့ကြောင့်မင်းဖုံမာအရှိမကိုပို့ချစ်ရသည်ပို့ထင်ကြည့်သည်ပို့ဆွဲလန်းရသည်အခုနဲ့ညမှဖြုံးခဲ့တဲ့ပတ်စံတွေမနှဲတော့ဘူးနော်တခါရင်ဖုံမာကပြောဖို့သည်ပတ်စံကိုမဖြုံးရင်ဘာလို့ရမတော့ဟုအရှိမကမေးသည်ဟုတ်သည်အရှိမ၏အဖေကရှင်းသည်လွယ်သည်ယုတ်တိတန်သည်ဟုဖိုမာထင်သည်ညီမကဘာတူလဲဟုတခါကမေးဘူးသည်ဘာလဲအကုန်ညီမနာမည်မေ့နေဗလားမမေ့ပါဘူးမမေ့ဘာဖြစ်လို့မေးရလဲအော်ညီမကဘာတူလဲဘယ်ရလဲစတဲ့မျိုးဇာတိကိုပြောတာပါမလေးဒါများအဆန့်လို့လို့အရှိမယာရုစလခရိုင်ကအရင်တော့ဇက်ပွဲတဲ့လိုက်ဖူးတယ်အခုအကုန်နဲ့လိုက်နေပြီ။ကဲဒါပဲလား။တိပလား။ဘာသိချင်သေးတယ်လဲ။ဖိုမာရည်သည်။ဒီတက်တော့ပုံမပြောတတ်တော့ဘူး။အခုလိုအမေကမွေးလာတဲ့အရှိမလိုပဲပြောတတ်တော့တယ်။တကယ်တော့မျိုးရည်ဇာတိတွေကအရေးမကြီးပါဘူးကိုရဲ့။ဒီတက်အရေးကြီးတာတွေကိုပြောရအောင်ပါ။ဒီနေ့ဘယ်လိုသွားမလဲ။ဘယ်လိုအချိန်ဖြုံးမလဲစိုးစမ်း။ထိုးနေကသူတို့နှစ်ယောက်သားမူးအောင်တောက်ကြသည်။မူးတော့အရှိမကတခြင်းဆိုသည်။အရှိမကဇတဲ့တုံးကလိုကပ်ပြပြီဆိုကဖိုမာကိုကပ်ပြသည်။ဖိုမာကလည်းမကတက်ကတက်ဖြင့်ကသည်ရေထဲလိမ့်ကြသည်တွင်ကံကောင်း၏ရေမနစ်ချင်းဖြစ်သည်ဖိုမာသည်တဲတဲ့ကကောက်ရိုးပုံပေါ်တွင်ပက်လက်လှန်ရင်းအဖြစ်ပြက်များကိုပြန်တွေးသည်ပြန်တွေးပြီးတော့သူ့ကိုယ်သူရှက်သည်အရှိမကိုမကြည်မနှက်ဖြစ်သည်ဖိုမာသည်သူ့ဘေးတွင်အိပ်ပျော်နေသည့်ချစ်စပွဲအရှိမ၏ကိုယ်လုံးကိုကြည်သည်မမှန်အသက်ရှူနေသောအရှိမ၏အသက်ရှူသံကိုနားထောင်သည်ဆန်စစ်အရှိမကိုသူမချစ်သူ့အတွက်အရှိမမလိုသူဘာဖြစ်နေပြီနီဘာရီလုံးနေသည်နီဘယ်ဘဝရောက်နေသည်။ဖုန်မှာပြန်တွေးကြည့်သည်။သူလုတ်ခဲသည်များကိုတွေးရလန့်လာသည်။အခြားသူများလိုအဘယ်ကြောင့်အေးအေးသက်သာမနေနိုင်သည်။သူ့ဘဝကိုသူဘာကြောင့်မချိမနှက်ဖြစ်နေရသည်။ဤစီကိုတွေးမိတိုင်းဖုန်မှာရှက်သည်။ဖုန်မှာကဘေးသို့ဆောင်းကအရှိမကိုလှုပ်နှုတ်သည်။တတိထားလေဆရာကြီး။အရှိမကအိတ်ချင်မူတူဖြင့်ပြောသည်။အရှိမထားစမ်း။ဘာလို့မလို့လဲအိတ်ချင်တယ်။ထားစမ်းပါလို့ဆိုနေ။အရှိမကသူ့ဘက်ကိုကြောပေး၍အိတ်ကတန်းနေသည်အတန်ကြာမှအိတ်ချင်မှုတို့အတန်ဖြင့်အိမ်မက်တစ်ခုမှတ်တယ်ဇက်သေးပြန်လိုက်နေတဲ့တပင်တိုင်းထွက်ကတော့ခွေးကြီးတစ်ကောင်ပေါ်လာတယ်အရှိမအကရက်ရင်ကြိုက်စားလို့သွားကြီးတွေကိုဖျဲပြီးစောင့်နေတယ်သချင်းဆိုရက်သွားရင်ကတာရက်သွားရင်ကြိုက်စားမှဆိုလို့ကြောက်ကြောက်နဲ့သချင်းတွေဆိုပြီးကလိုက်တာလေကြာတော့အတန်တွေဝင်သွားပြီးသချင်းဆိုလို့မရတော့ဘူးကြိုက်စားတော့မှပဲဆိုပြီးအတန်ထွက်အောင်အော်ဆိုလေအတန်ကဝင်သွားလေတဲ့ဒီရင်ကြိုက်စားတော့မှာပဲဆိုပြီးကြောက်ကြောက်နဲ့အတန်ထွက်အောင်အော်နေတော့နိုးလာတာပဲအိမ်မက်ကဘာထိတ်ပဲလဲကိုနေစက်မအောင်အကိုအเจ้าအရှိမဘာတိတယ်လဲဖိုမာကသူ့တွေးဖြစ်သူမေးသည်ဘာတိရမှာလဲခွေးကြီးကြိုက်မယ်လို့တုံးမှာအကိုကအရှိမကိုနှိုးတာဗောအရှိမကလည်းသူ့တွေးဖြစ်သူပြောသည်ဟုတ်တယ်အကိုကအရှိမကိုအိမ်မက်ဆိုးကြီးထဲမှာလှုံနှိုးခဲ့တယ်ဒါကြောင့်မို့အကိုကိုဘယ်လိုလူစားထင်တယ်လဲလို့မေးတာဗောအကိုအမှုမပြည့်သေးဘူးထင်တယ်။အရှိမကပြောင်းဆက်ဆက်ပြောသည်။မနောက်ဆန်းပါနဲ့ကွယ်အကိုအတီပြောနေတာပါ။အကိုဘလို့လူစားထင်တယ်လဲပြောစမ်း။ဘလို့လူစားလို့မှမထင်ဘူး။အကိုအเจ้าကိုတွေးတော့မတွေးမိဘူး။ဖိုမာကတပြင်းကြီးချမိသည်။ဘာမှမမေ့တော့အတန်ကြာကြာတိတ်ဆိတ်နေကြသည်။ကြံကြီးစီအကိုရဲ့သူများတွေအကြောင်းလိုက်တွေးပြီးအချိန်ဖြုံးမနေနိုင်ပါဘူး။အရှိမမှာကိုအเจ้าကိုတွေးဖို့တော့အချိန်မရဘူး။တွေးလည်းမတွေးချင်ဘူး။ဖိုမာကမရည်ချင်းရည်ချင်းရည်သည်အကိုလည်းအရှိမလိုမတွေးတန်ကောင်းပါအရှိမကခေါင်းထောင်၍ဖိုမာကိုကြည့်သည်အကိုကတော်တော်အတွေးခေါင်နေပ
ဘာတွေတွေးရမှာလဲတွေးတော့ကောဘာကျိုးရှိမှာလဲအကောဘလိုလူလဲဆိုတာကိုတော့အရှိမမသိဘူးအရှိမသိတာတခုတော့ရှိတယ်အကောကဒီပင်ယောက်ျားရီထက်တာတယ်ဒါပဲသိတယ်ဘာတာလဲဟဲဘာတာလဲတော့အရှိမမသိဘူးအရှိမတချင်းဆိုရင်အကောကအရသာခံတတ်တယ်လူစိုးတယောက်တွေ့ရင်အကောကလက်သီးနဲ့ထိုးတတ်တယ်မိမရီနဲ့ဆက်ဆံရမှာအင်ဂျူရီရတယ်အခွင့်ရေးမရှိဘူးသူရဲကောင်းတိတ်လို့ဝင်စားသလားတော့မသိဘူးအရှိမကအတီပြောလာပြီးမှအပြောင်ပြက်လုပ်ပြလိုက်သည်ဖိုမာကသူ့အဖေကိုမကျေနပ်အကိုနင်းနားမလဲပါဘူးဖိုမာကညည်းသည်အလိုတော့ရှဲအုံးတော့ထဲမှာဘာရီရှိတယ်ဆိုတာအရှိမဘယ်နဲ့လို့သိနိုင်ပါမလဲအရှိမအကြမ်းမြင်လည်းမရနှက်မျက်စီလည်းမရှိဟုတ်တော့ကြည်စမ်းခုလို့ဆိုသူတို့တမန်ကြီးကိုဖော်ပြကြရအောင်မယ်အရှိမတော့ဘာလုပ်ကြမလဲဘယ်လိုလုပ်ရမှာလဲတနေရာကိုသွားကြအောင်ဆိုလေဘာလုပ်ဖို့လဲလျှောက်လေမယ်ပြောမယ်တော်ပြီမပြောချင်တော့ဘူးနှစ်ယောက်သားအတန်ကြာစကားမပြောပဲငြိမ်နေကြသည်အကိုဟာတော်တော်နားလည်ရခက်တယ်လူတော်ပြီနောက်ထပ်ငါအရင်မတော့တော့ဘူးရုံရမှာလားအကိုအရှိမကတချင်းတစ်ပုတ်ကိုခက်ပြက်ပြက်ဆိုရေးစသည်တကယ်ပြောတာတို့ဒီလိုကြီးပဲနေလို့မဖြစ်ဘူးမကောင်းဘူးဒါကတော့အချင်းကပြောမှာပေါ့ကဲပြောစမ်းအခုလိုနေရကောင်းသလားဘလို့နေရကများကောင်းလို့လေဖိုမာစိတ်တူလာသည်သူကကောင်းကောင်းပြောသည်မြအရှိမကပြက်ချော်ချော်လှုပ်ပြသည်သူကအလေးနဲ့တွေးသည်မြအရှိမကရည်စရာလှုပ်ပြသည်ဖိုမာကအရှိမကိုလှမ်းကြည့်ရင်နင်းနဲ့စကားပြောတာတိတ်လက်ဝင်တာပဲအော်အကိုရဲ့အရှိမစကားပြောတာကိုရွှေသဘောတော်မကြပြန်ဘူးလားအရှိမကရည်နေသည်လူရည်နင်းကိုသဘောကျကြတယ်နင်းလိုနေတာကိုအားကျကြတယ်ခြေရင်းကိုဘာမှမစင်စားဘူးနေချင်းတို့နေလောက်ချင်တာလောက်ဘယ်ရောက်လို့ဘယ်ရောက်မယ်ဆိုတာလဲမစင်စားဘူးပတ်ကြည့်တော့မှ तू ဘယ်သွားနေတယ်လဲဆိုတော့ तू ဘာသာ तू သိတယ်နေငါတခုမေးမယ်နေအခုဘယ်သွားနေတယ်လဲပြောစမ်းအိုးဒါအခုလို့မဟုတ်ပါဘူးညမလို့ပါအရှိမစီအခုဘာလို့ခြင်းတယ်လဲသူများစိတ်တဲကိုဝင်မကြည့်ခြင်းစမ်းပါနဲ့သူများဝင်းကြီးကိုမလို့ခြင်းစမ်းပါနဲ့ဒီခါတော့အရှိမမျက်နှာကတည်သည်ဘာဝင်းကြီးဟုတ်လားနေမှာဝင်းကြီးဆိုတာရောရှိလို့လားဖူမာကလောင်သည်အရှိမကထထိုင်ကတွန့်ကျင်နေသည့်အဝတ်အစားများကိုပြင်နေသည်ဖူမာကအရှိမကိုလူဆန်စေခြင်းသည်ဝမ်းနေခြင်းဝမ်းသာခြင်းတို့ရှိစေခြင်းသည်တို့ရရင်အရှိမ၏မျက်နှာကမထီမဲ့မြန်ပေါ်မြဲပေါ်နေသည်ဝိညာဉ်ရှိတဲ့လူတစ်ယောက်ဆိုတာဒီလိုဘဝမျိုးကိုနေနိုင်တယ်ဆိုတာငါဖြစ်အံ့ဩလို့မဆုံးဘူးအရှိမကခေါင်းကစပင်ကိုပြန်စီရင်ဖူမာကိုစိုက်ကြည့်နေသည်ဘာကြည့်နေရလဲအရှိမကိုဒီစကားမျိုးမပြောပါနဲ့မကြိုက်ဘူးသူ့အတန်ကတင်းပါသည်ချင်းလျှောက်တန်ပါသည်ဖိုမာဘီလင်လက်ရည်သွားသည်လူကလေးကသဘောကောင်းခြင်းအသားနဲ့ဘာသဘောကောင်းတာလဲမသိဘူးအဖေနဲ့ရောက်ဆက်ပြီးမွေးလာတဲ့အချိန်ပဲအရှိမစကားကယဉ်သိသည်ဘာလူဆိုတာလုံရင်ခံရရတယ်ကိုလို့တော်ကိုမခံရရင်လူကြောက်သူများကိုလည်းကြောက်ကိုယ့်ကိုလည်းကြောက်တယ်လူပါလေငါ့ကိုပြောနေရလားအရှိမကဘဝကိုခေါင်းတွင်စီကမတ်တရရွေကြည့်သည်ဖိုမာတီသူ့ချိန်ရင်တွင်ရောက်နေသည်အရှိမရဲ့စိတ်ကဘာဖြစ်တယ်ဇာရိတာဘာဖြစ်တယ်ဆိုတာမျိုးအရှိမကမပြောပါနဲ့ဒါအခုကိစ္စမဟုတ်ပါဘူးအရှိမကိစ္စကိုเจ้าကိုသိတယ်ခုကိစ္စကိုကိုပဲပြောခွင့်ရှိတယ်တိပြင်းလူပြောစရာမလိုပါဘူးအရှိမပြောချင်တဲ့အခါမှာပြောမယ်မပြောချင်တဲ့အခါမှာမပြောဘူးအရှိမ၏စပင်များသည်ပြေကျကခုတ်ပေါ်တို့ဝဲကျလာကြသည်မျက်နှာတစ်ချမ်းကိုစပင်တွေဖုံးနေသည်အရှိမမိမ့်မပြက်ဒါပေမဲ့မိမ့်မပြက်မလို့အထင်းတော့မသိလိုက်ပါနဲ့လူနေစုပ်ပေမဲ့စိတ်နေမရုပ်ပါဘူးပိုးတွေဖဲတွေစိတ်တွေရွှေတွေဝက်ပြီးစိတ်ယုတ်နေတဲ့လူတွေထက်အများကြီးတားတယ်ငါ့မှာငွေရှိလို့ငွေနဲ့ပေါက်ရင်ဒီကောင်မမျိုးရိုက်တက်လို့မကုန်ဘူးလို့တော့မထင်လိုက်လေနဲ့ငွေရှိတဲ့လူဆိုရင်ဒီကတိတ်မုံတာအသွေးရဲ့သားတွေကမုံတယ်ဒါကြောင့်ဒီကငွေရှိတဲ့လူဆိုရင်စကားဟာမပြောဘူးစကားဟာပြောမိရင်အမုန်းစကားတွေပြောမိမယ်အမုန်းစကားပြောရင်အရှိမကိုဖိုမာသဘောကျသွားပြီအရှိမစိတ်ကသူ့စိတ်နဲ့တူသည်ဖိုမာသဘောကျရည်ရည်သည်ဟုတ်တယ်အကိုလည်းစကားဟာမပြောဘူးမုန်းတယ်ပြောမိရင်ကိုယ်လွန်ဖြစ်မယ်ဘသူ့မုန်းတာလဲဘသူ့မပြောချင်တာလဲလူတိုင်းကိုမုန်းတယ်အတုရောက်မှန်သမျှကိုမုန်းတယ်ဖန်ဆောင်မှန်သမျှကိုမုန်းတယ်အရှိမကတဲပြင်သို့ထွက်သွားသည်အပြင်တွင်လေတဟူတိုက်နေသည်လေကမြေရိုးအတိုင်းဆွတ်တိုက်လာသည်မြေပြင်ကဒေါသကြီးသလိုလှိုင်းလုံးတွေကြွနေသည်
လွန်ခဲ့သည့်ရံများကအဖြစ်ပြက်များသည့်မျက်စိထဲတွင်တရေပေါ်နေသည်ကံမမင်းမြင့်ကြီးနားတွင်တမန်ကြီးနှစင်းကြောက်ချထားသည်ရွက်တိုင်များကတမန်လုံတန်းရိမ့်နေကြသည်တမန်ပေါ်တွင်ညံများဆန်ထားသည်ရွက်ကျိုးတွေဆက်သီးတွေတန်ကျိုးတွေရှုပ်ရှက်ခတ်နေကြသည်တမန်ပေါ်တွင်အလုသမားတွေအလုလုံနေကြသည်တက်သားရံမကြီးတစ်ချောင်းကိုညာတန်ပေး၍ဆွဲနေကြသည်ဖိုမာအယံမှုမှုနဲ့တိုက်ပစ်သည့်တမန်ကြီးကိုဆဲရွေးနေကြခြင်းဖြစ်သည်ယခုအယံမှုပြင်နေပြီဖိုမာသည်ညာတန်ပေး၍အလုလုံနေကြသောအလုသမားများကိုကြည့်၍ငိုချင်လာသည်သူတို့လိုလှုပ်လှုပ်ခြင်းသည်တိတ်ရွေးခြင်းသည်ဝန်ထမ်းခြင်းသည်သူတို့မောင်းကအကျိုးတွေသည်ပြန်ပြန်ထောင်းအလုလုံသည်ကိုလူတွေထိုင်ကြည့်စေခြင်းသည်ဖိုမာကတမ်းမာသည်ဖျက်လက်သည်အားရှိသည်တို့ရရင်ဖိုမာသူ့ကိုယ်သူချုပ်တီးကအလုလုံနေကြသူများကိုငေးကြည့်နေသည်သူကအလုရှင်တရေဖြစ်သည်တတိကအလုသမားတွေနဲ့ဒိုးဒူပေါင်ဘက်ဝင်လို့တည်ဆိုရင်သူလှုပ်ချင်ရင်လှုပ်တည်ဟုမြေသူကားမြအကောင့်မြင်ကြပြီမဟုတ်နှမျောတွန့်တို့ရဲ့လှုပ်တည်ဟုထင်ကြလိမ့်မည်အလုသမားတွေအလုလှုပ်အောင်ရှေ့ကလှုပ်ပြသည်ဟုထင်ကြလိမ့်မည်သူတို့အားလုံးကအားကျွမ်းတဲ့လှုပ်လှုပ်နေကြသည်သူကမိမတယောက်နဲ့အယံမှုကတမန်ကိုနှစ်ပြခဲ့သည်အမှုပြတော်လဲရောင်တိရောင်နှားဖြင့်ငုံငုံကြီးရက်ကြည့်နေသည်ဘာလို့ရဘာကံရမမ်းမသိသူဒီလှုပ်ရှားမှုကြိုးပမ်းမှုအားထုတ်မှုအပြင်ဘက်သို့ရောက်နေသည်သူမရှိရင်လဲဤတမန်ကြီးသည်ဆဲပီးသားဖြစ်လိမ့်မည်ဤလူများကသူ့အထွတ်အလုလုပေးရပြီးသူကဘာမှမလုပ်ဘဲဘေးရောက်နေသည်လူဘုံဖြစ်နေသည်အလုသမားများကတမန်ကြီးကိုဆဆဲကြသည်ညာတန်ပေးကြသည်ဆက်သီးများကတကြွကြွမိလာကြသည်တန်ကျိုးများကတချွင်ချွင်မိကြသည်ရေပင်ကတမန်ကြီးကိုမပေးချင်သလိုဝဲထကဆွဲဆုပ်ထားသည်မြစ်ပြင်တစ်ခုလုံးညာတန်တွေပဲ့တင်ထက်နေသည်ယောက်ျားပါသားကယောက်ျားပါသားကဖိုမာစိတ်တွေလှုပ်ရှားလာသည်သူ့ပါးစပ်ကလက်၍ညာတန်ပေးသည်ဤလူအုပ်ကြီးနှင့်တီးကြဖြစ်မနေခြင်းဤလူအုပ်ကြီးတဲ့တွင်ပေါင်းဆက်သွားခြင်းသည်ညာတန်တွေကြားတဲ့တွင်သူ့အတန်လဲပါခြင်းသည်ဖိုမာမနေနိုင်တော့အင်းကြီးကိုချွတ်ကဥပိုင်းသို့ပြေးလာကအလုသမားများဆွဲထားသည့်တန်ကျိုးကြီးကိုဝင်ဆွဲသည်သူ့ရင်ထဲတွင်ခွန်အားတွေထိုးလာသည်ပျော့လာသည်တန်ကျိုးကြီးကိုလူအများဆွဲနေသည်မထင်သူတစ်ယောက်တည်းဆွဲရင်နေသည်ဟုထင်လာသည်တန်ကျိုးကြီးကိုဖိုမာဆွဲနေပုံမှာကျွမ်းရန်ကြီးတကောင်ဆွဲနေပုံနဲ့တူသည်ချွေးတွေစီးကြလာသည်ခေါင်းတွေမူလာသည်မျက်လုံးတွေဝါလာသည်ဘာကုန်းမြမသိဘာကုန်းမြမမြင်တမန်ကြီးပေါ်လာသည်ကိုသိသည်မိမိတို့ကအနိုင်ရနေပြီကိုသာသိသည်ဤတမန်ကြီးပေါ်လာသည်နဲ့သူတို့အနိုင်ရတော့မီအောင်ပွဲခံတော့မီဖြော့ရတော့မီအလုပ်တစ်ခုကိုစိတ်ပါလက်ပါလုပ်ဖို့ဒီမှာသူ့ဘဝရင်ထိုအချိန်ဒီပထမဆုံးအချိန်ဖြစ်သည်ရည်ရချက်ထားဖို့ဒီမှာဤအချိန်ဒီပထမဆုံးအချိန်ဖြစ်သည်တို့ဖြင့်တန်များစွာလေးတော်တမန်ကြီးသည်ရေပေါ်သို့ပေါ်လာသည်မုံလာဦးကြီးတို့ကိုအမြင့်မှဆွဲနှုတ်လိုက်သည်လို့ပါလာသည်ဖိုမာသည်တန်ကျိုးခွေပေါ်တွင်ထိုင်ရင်းတမန်ကြီးကိုကြည့်သည်တမောစည်းတွေရေနံတွေမရှိတော့ရှုံးနေတွေဖုံးနေပြီတန်ကျိုးတွေရစ်ပတ်နေပြီယောဂါရသောတတဝါကြီးတကောင်လိုရေနစ်သည့်တမန်ကြီးကိုဘေးကတမန်ကြီးနှစ်ဆင်းကတွေ့ထားသည်ဖိုမာသည်ပုံမှန်ပြက်နေသည့်တမန်ကြီးကိုငေးကြည့်နေသည်သူပျော်နေခြင်းမှာပျက်စီးအကွဲနေသောဤတမန်ကြီးကိုဆဲရသည်ဖြင့်ပျော်နေခြင်းလောဟုသူတွေးသည်ပြင်လို့ရပါဦးမလားဖိုမာကကန်ထရိုက်ကိုမေးသည်လက်သမား340လောက်နဲ့ပြင်ရမှာပေါ့ရပါတယ်ပြန်ကောင်းသွားမှာပါမောလိုက်တာဗျာကန်ထရိုက်ကညည်းသည်ကျွန်တော်ကတော့မမောဘူးစိတ်ပါလက်ပါလို့ရရင်ဘာလို့ရလို့ရမမောဘူးအလုသမားများကမောမောနဲ့အရက်တော့ကြသည်တယောက်နဲ့တယောက်အတော့ပြန်ကြသည်တချို့ကတော်တော်မူးနေကြပြီအလုသမားတယောက်ကသူ့ကိုအရက်တော့ရင်ခေါ်သည်ဖိုမာသူ့ကိုဖို့ဆုပ်ပတ်ဆက်ပြောလိုက်ပြီးစိတ်ကူးသေးသည်တို့ရောင်ရင်စကလုံးရှာမတွေ့အလုပင်ပန်းလုပ်ပြီးအရက်ဖြင့်အပန်းဖြစ်နေကြတော့အလုသမားများကိုကြည့်၍ဖိုမာစိတ်ပြတ်သည်ခမရတို့ကအရက်တော့ဖို့လို့ပဲစိတ်ကူးနေကြတယ်ဒီပြင်ဘာမှမစင်စားဘူးအလုတစ်ခုလုပ်ရင်ငါဘာလုပ်တယ်လဲဘာကြောင့်လုပ်တယ်လဲဆိုတာကိုနည်းနည်းလေးမှမစင်စားဘူးဖိုမာ၏ပေါက်ကွဲတဲ့ကြောင့်အားလုံးအံ့အားသင့်နေကြသည်လူတယောက်ဟာအလုပ်တစ်ခုကိုလုပ်ရင်ဘာကြောင့်လုပ်တယ်ဆိုတာကိုယ့်ဘာသာကိုသိရမယ်။နားလည်ရမယ်။ကိုလုပ်တဲ့အလုပ်တစ်ခုဟာကဘာတီသေးရကြံ့ရအောင်လုပ်ရမယ်။ဖိုမာကအလုပ်သမားတွေစိတ်တက်တဲ့ခါတည်းပြောင်းသားမိစကားမျိုးကိုပြောချင်သည်။အခုခမရတို့ဟာနှစ်ဖူးကချွေးပေါက်ပေါက်ကြောင်လုပ်ကြရတယ်။ပြီးတော့ရင်မူးတယ်၊အိတ်တယ်။နောက်အလုပ်လုပ်တယ်၊မူးတယ်၊အိတ်တယ်။ဒီလိုနဲ့အချိန်ကုန်ကြတော့မှလား။ဘာအတွက်လုပ်လို့နေကြတာလဲဆိုတာကိုမစဉ်းစားကြတော့ဘူးလား။ဘာအတွက်အသက်ရှိနေကြတာကိုမတွေးကြတော့ဘူးလား။နောက်နှစ်ပေါင်းတစ်ထောင်တည်မဲ့အလုံမျိုးကိုလုပ်ဖို့စင်မကူးကြတော့ဘူးလား။ဘလို့အလုံမျိုးလုပ်ရမှာလဲဗျ။ဗော်လဂါမြေကြီးတွေခန်းအောင်တောက်အောင်မလား။ဒါတော့မဖြစ်ဘူးဗျို့။မူးမူးဖြင့်တယောက်ကအော်သည်။
ဟုတ်တယ်ဗျဖော်လကာမြေတွေကိုကောင်းတော့ပြီးတောင်ကြီးကိုဖဲကြိုက်စားတော့ကောနောက်ဆုံးကျရင်တေပြီးလူတွေကမိတ်သွားမှာပဲဘာလို့ဖို့လဲတောက်မယ်မူးမယ်အိတ်မယ်ဟာဟာနောက်တစ်ယောက်ကအော်သည်ဖိုမာစိတ်ပြက်ပြီးထို့ကြောင့်ကမ်းမော်သူပြန်တက်လာခဲ့သည်အရှိမကကမ်းမော်နဲ့စောင့်နေသည်ငါစိတ်ကုန်တယ်ဖိုမာကအရှိမကိုအကျိုးချောင်းပြန်ပြော၏ညီးသည်စိတ်ကုန်ရင်စိတ်ပြောင်းအောင်တခုခုလုပ်ပေါ့ဘာလို့ကျင်လဲပြောစမ်းဟဲမသိဘူးစဉ်းစားပါဦးဟဲမစဉ်းစားတတ်ဘူးအော်ခပ်ပါပြီးတော့ကိုရေတကယ်ကလေးလေးကြာနေပါလားအရှိမအဆုတ်သက်သည်တနာစရာဖိုမာကလေးတခါလေကြာရင်ငါတညာလုံးတမေးမအိတ်မပြောဘူးအတွေ့ရစုံနေတာပဲတွေ့ရင်တခါတလေကြာတော့ငါဘာမှစုတ်ကိုင်လို့မရတော့ဘူးမောလာတယ်ငါရင်ထဲမှာကြက်နေဂိုကြီးတစ်ခုထဲမှာနေရသလိုမှောင်နေတယ်ငိုချင်ရတဲ့ဇက်ကွက်ကူကရေလဲရတယ်အရှိမသူ့ကိုဆွေးကြည့်ပြီးတချင်းတစ်ပုတ်ကိုညီးသည်ငါဘွားယူငါညီးွယ်တယ်ကလေးလေးဒီလူတွေနဲ့တွေ့အရက်တော့ဟေးတာဝါလာနဲ့နေပြီးအချိန်ကုန်နေရတယ်ငါဒီလူတွေကိုမုန်းတယ်လူတွေကဘာအတွက်အသက်ရှင်နေတယ်လဲဆိုတာငါစဉ်းစားလို့မရဘူးတခါတည်းရံဝဲချစ်သူကိုလည်းမုန်းဟန်ပြူရတယ်တခါတည်းရံဝဲမုန်းသူကိုလည်းချစ်ဟန်ပြူရတယ်အရှိမကတချင်းကိုဆက်ညီးနေသည်ဒါပေမဲ့သူတို့ကတော့စဉ်းစားဖို့မရဘူးပျော့နေတာပဲမပျော့ဘဲနေတဲ့လူဆိုတော့ငါတယောက်တည်းရှိတယ်ငါအမေရဲ့သွေးများပါသလားမသိဘူးငါမွေးစားဖေကတော့ငါအမေဟာခံစားချက်မရှိဘူးတဲ့တွေးတယ်တဲ့အခုငါလည်းဒီလိုဖြစ်နေတယ်တခါတလေကြတော့ကိုယ့်ကိုကယ်ကြပါကျွန်တော်ဒီအတိုင်းပြစ်မထားကြပါနဲ့ကျွန်တော်ဒီဘက်မှာမနေနိုင်တော့ဘူးကယ်ကြပါလို့လူတွေကိုတောင်းပန်ခြင်းနဲ့ဒါပေမဲ့ဘသူ့ကိုပြောရမှန်းမသိဘူးဘသူကမှလည်းကယ်နိုင်မှာမဟုတ်ဘူးတမန်ပေါ်မှာအလုသမားများကြီးတချင်းတံပေါ်လာသည်အခုကလည်းကွယ်စိတ်ညစ်စရာကြီးပြောနေတာပဲအရှိမတော်စိတ်ညစ်ချင်လာပြီတလောက်တောင်ဖြစ်နေရင်လေသူတို့လိုတော့လှုပ်လှုပ်တချင်းစုပြောပြောနေပါလားဒါမှမဟုတ်ရင်လေကို့အယောင်းဝယ်လုပ်ငန်းကိုကို့ပြန်ဦးစီးပြီးလုပ်ပါလားအရှိမကသူ့စပင်များကိုပုတ်တပေးသည်ဘာအယောင်းဝယ်လုပ်ငန်းလဲအယောင်းဝယ်လုပ်ငန်းဆိုတာအလကားအချိန်ဖြုံးနေတဲ့အလုပ်ဒါကိုသူတို့ကအလုပ်ကြီးကံကြီးထင်နေကြတယ်အယောင်းဝယ်လုပ်ငန်းလုပ်ဟာပတ်စံရဖို့လုပ်တာအခုလုပ်เสียမှမလုပ်ဘူးအခုမှပတ်စံတွေအများကြီးရှိတယ်အခုငွေဆက်ကူတွေကအရှိမကိုမိသချိုလို့ရတယ်ဖို့ပြလို့ရတယ်။ဘာဖြစ်လို့နောက်ထပ်ပတ်စံရှာနေရအောင်မှလဲ။အယောင်းဝယ်လုပ်ငန်းဆိုတာသူများကိုလိန်တဲ့လုပ်။ကုန်တော်တွေအယောင်းဝယ်သမားတွေကိုအကိုတွေးခဲ့ပေါင်းများလာပြီ။တကယ်တော့သူတို့ဇာတိရုပ်ကိုဖုံးကျင်လို့အယောင်းဝယ်လုပ်ငန်းလုပ်ချင်အောင်စောင့်နေကြတာ။ငှက်ကလေးအုပ်များတို့ကြောက်လို့ခေါင်းကိုတဲတဲဝှက်ထားကြတာ။ဒီနေ့သူတို့အယောင်းဝယ်လုပ်ငန်းကိုရပ်ပစ်လိုက်ကြစမ်းပါလား။သူတို့ဘာလို့ရမှန်းသိတော့မှမဟုတ်ဘူး။ဟိုတို့ဒီတို့နဲ့အကန့်လန့်လျှောက်သလိုဖြစ်ကုန်ကြမှာပဲ။အယောင်းဝယ်လုပ်ငန်းလုပ်လို့လူတစ်ယောက်ဟာစိတ်ပျော်ရွှင်မှုရလိမ့်မယ်လို့နေထင်သလားအလကားပဲလောကကြီးမှာအရာရာဟာတစ်ခုခုအတွက်တော့အသုံးဝင်နေတာပဲမြင့်ဟာအသုံးကျတယ်လူတွေလှေနဲ့ရွလွင့်သွားနိုင်တယ်တစ်ပင်ဟာလူတွေကိုထင်းပေးရယ်ခွေးကောင်းဆိုဟောင်းတက်တယ်အိမ်ကိုစောင့်ပေါ်ရတယ်ဒါပေမဲ့လူကတော့ဘာမှအသုံးဝင်ဘူးကျန်တဲ့အရာဝတ္ထုတွေကသူ့အတွက်အသုံးကျအောင်အကျိုးရှိအောင်လုပ်ပေးနေရပြီလူကတော့တခြားအရာဝတ္ထုတွေအတွက်ဘာမှမသုံးကြဘူးဖော်မာသူ့ကိုယ်သူဂျင်းနဲ့သွားသည်သူများတွေကိုစိတ်ထိခတ်အောင်ပြောစရာစကားလုံးရတော့တဲ့ဖြင့်ရည်သည်အခုစကားတွေနားထောင်ရတာခေါင်းကိုက်လိုက်တာအရှိမကမြစ်ပြင်ကိုငေးကြည့်သည်အေးနေကခေါင်းကိုက်ရုံကိုက်တာငါနှလုံးသားထဲမှာတော့ကိုက်နေတယ်ငါဘလို့ပြောအောင်နေရမယ်ဘာအတိတ်ပင်နဲ့အသက်ရှင်နေတယ်လဲဆိုတာတွေးတိုင်းငါရင်နာတယ်ငါမွေးစားဖေကတော့ကို့ဘွားကိုဖြစ်ချင်တယ်လို့ဖန်တီးယူတယ်ပြောတော့လွယ်လိုက်ကြတာဒါပေမဲ့ငါဘွားကိုမဖန်တီးနိုင်ဘူးဘွားကသာငါ့ကိုဖန်တီးနေတာအရှိမကိုသာကြံတော့ရင်မြန်မြန်မင်းမယူခိုင်းမှာပဲဘာလို့ဖို့လဲဖိုမာကပခုံးတွန်းနေအခုချင်းချင်းသွားအောင်ပေါ့အော်မင်းမယူတော့ငြိမ်တဲ့လားအခုငါနေတဲ့နေရာမဟုတ်ဘူးလားဘာမှငြိမ်လို့လဲနင်းတို့မင်းမတွေလည်းအတူတူပါပဲတယောက်နဲ့တယောက်အတူတူပါပဲနင်းနဲ့မတွေ့ခင်အရင်တော့ကလည်းနင်းတို့မင်းမတယောက်နဲ့နေခဲ့ဘူးတယ်မထူးပါဘူးဒါပေမဲ့ငါတကယ်ကြိုက်တဲ့အရာရှိကတော်တယောက်တော့ရှိခဲ့ဘူးတယ်အရက်ကတော့ပိုင်းလုံးပါတဲ့မျက်နှာများတဲ့ပြောကြတာပဲငါသူ့ကိုတော့ဆွဲတယ်ခုတော့ငါသူ့ကိုလည်းအရက်ထဲမှာမျောပြစ်လိုက်ပြီမိပြစ်လိုက်ပြီဖိုမာငြိမ်ကြသွားသည်အရှိမကသူ့အနီးသို့လျှောက်လာသည်နှကန်းကိုကိုက်ထားသည်ဒီမှာကိုအရှိမပြန်ချင်ပြီအခုနဲ့မနေချင်တော့ဘူးဘယ်ပြန်မလဲမတည်သေးပါဘူးဒါအရေးမကြီးပါဘူးတနေရာတော့ရောက်မှာပေါ့အခုနဲ့နေရညင်းငွေတယ်အခုကစကားပြောလို့နေတကယ်သွားတော့မလား
သွားမယ်လမ်းခွင်းကြီးအကူနဲ့အရှိမမြို့ရီလျှောက်လဲမယ်ပြော့မယ်အကူရဲ့အဆွေးတွေကိုရက်နဲ့စေးမယ်အရှိမောက်တစ်ခုမေးမယ်စိတ်ဆိုးမလားနှစ်ခုမေးနှစ်ခုအရှိမကလမ်းတစ်ချောင်းထောင်ပြသည်နင်တို့လိုမိန်းမတွေဟာငွေမတ်တယ်ဖြစ်နိုင်ခိုးတော်ခိုးတယ်လို့ပြောကြတယ်ပြောကြပါဘာဖြစ်တယ်အရှိမကအေးမဆိုင်ဟန်ဖြင့်ဆိုသည်အခုနေရတော့ငွေမမတ်ဘူးငါ့လိုချမ်းသာတဲ့ကောင်တစ်ယောက်ကိုတွဲကတ်ထားရင်ငွေရင်းကြီးတွင်ရတာပဲဒါပေမဲ့နေရတွဲကတ်မထားဘူးလမ်းခွဲကျင်နေဆိုတော့ငါအံ့ဩတယ်အရှိမကတမိန်လို့ရည်ကြည်ဒီမှာအကိုအရှိမငွေမတ်သလားမမတ်ဘူးလားဆိုတာကိုမသားကိုမှမပြောတတ်ဘူးဒါပေမဲ့အကိုမှတ်ထားပါအရှိမကကြေးစားမှပဲမဲ့ဒီလောက်အောက်တန်းမကြပါဘူးအကိုကစိတ်ဆိုးသလားမေးလို့ပြောတော့ပြောလိုက်ရအောင်မယ်လူတွေဘာပြောပြောအရှိမကယူမဆိုင်ပါဘူးလူဆိုတာဒီလိုပဲပြောစရာမရှိကြံဖန်ပြောကြတာပဲသူတို့ပါးစပ်ကထွက်လာတဲ့စကားလုံးတွေဟာတံမိုးရှိသလားမရှိဘူးလားဆိုတာတော့အရှိမခွဲခြားတတ်ပါတယ်။ကဲပါအကိုရာဒါရီပြောမနေစမ်းပါနဲ့။ထမင်းစားကြမယ်။နောက်တနေ့နံနက်တွင်ဖိုမာနဲ့အရှိမတို့နှစ်ယောက်တူစတာရီတွင်စိုက်သည့်သမော်တစင်းပေါ်တွင်ရောက်နေကြသည်။လူတွေကရုပ်ချောချောအရှိမကိုငေးကြည့်ကြသည်။ဖိုမာပင်လည်းလူတွေ၏အကြည့်ကိုမခံနိုင်ပဲရှက်တလို့လို့ဖြစ်မိသေးသည်။အရှိမကတော့ခက်ပြုံးပြုံး။ဘသူကမှမူဟန်မတူ။လူအုပ်ကြားထဲမှဖိုမာသိသည့်မျက်နှာတစ်ခုကိုဖိုမာမြင်လိုက်သည်။မျက်လုံးကဖိုမာကိုအကဲခတ်နေသည်တမောဦးခန်းနဲ့တွေ့ရအောင်ကွာဖိုမာကပြောသည်ဘာလဲအကူကအရှိမနဲ့တွေ့လာတာရှက်လို့လားဖိုမာကလူအုပ်ထဲသို့လှမ်းကြည့်နေသည်သူ့မျက်နှာသာရုတ်တရက်ပြောင်းသွားသည်ငါမွေးစားဖေရဲ့ဖိုမာကခရုပြောသည်ကန်းဆက်ကုန်းပေါင်ထိတ်တွင်သူ့မွေးစားဖေမာယာခင်ကရက်၍သူ့ကိုအုတ်ထုတ်ချွတ်မြောက်ပြနေသည်သူ့အမူအရာကဖိုမာကိုမကြင်မနက်ဖြစ်နေသည်ဟန်ပေါ်သည်ဖိုမာကလက်မြောက်ပြသည်ငါမွေးစားသားလေးဘယ်ဟာဟာမနဲ့တွဲခုတ်လာတယ်လဲမသိဘူးပေါ့လေအရှိမကဖိုမာကိုလှမ်းပြောသည်တမောကန့်ကဲ့၍ကုန်းမောင်ထိုးသည်နှင့်ခရီးသည်များစုပြုံဆင်းလာကြသည်ဘေးကလူအုပ်ကြီးကတယောက်တယောက်တိုးဝင်နေကြသည်ဖိုမာသည်လူအုပ်ကြီးထဲညှက်ပါလာရင်နောက်ဆုံးကုန်းမောင်ထိတ်ကသူ့မွေးစားဖေနာရောက်သွားသည်ဘယ်ကိုရွှေဆက်တော်ဖျံဦးမလို့လဲမာယာခင်ကမေးသည်ကိုကြီးကရကိစ္စလေးတခုရှိလို့ဦးလေဖူမာခက်တီဖြစ်သည်မင်းနဲ့ပါလာဘယ်ရဟာမလဲကျွန်တော်မျိုးသမီးပါအရှိမသူ့နောက်တွင်ရက်နေသည်ဖူမာထက်ခေါင်းတစ်လုံးနဲ့နေသောသူ့မွေးစားဖေကိုကြည့်နေသည်မင်းနဲ့စကားတခုလုံးပြောချင်တယ်ဖူမာလက်ဖိဆိုင်တစ်ဆိုင်သွားရအောင်သွားလေဒါပေမဲ့တိတ်တော့ကြားလို့မဖြစ်ဘူးဦးလေဘာလဲအချိန်မရဘူးလားနောက်တစ်ဘေးကတမန်သွားပြီးနှစ်ပြည့်အောင်မလို့လေဒါကတော့လူတင်ငါရပစ္စည်းတင်ငါရပဲဦးလေအေးမင်းကိုယ်တိုင်ဝယ်ရတာမဟုတ်တော့တန်ဖိုးရှိတယ်မရှိဘူးဆိုတာဘယ်သိမလဲမင်းရမှာပါလို့တော့မဖြစ်ဘူးတနေ့ရခဏထားပြခဲ့မာခင်ကနာနာတို့ကပြောသည်အရှိမမြို့ထဲကမဲစာတဲဟုတ်ခဲမှာသွားဆောင်နေခဏနေတော့ပြန်လာမယ်အခုခဏလိုက်သွားအောင်မယ်သူတို့နေရာလက်ဖေးဆန်တဆိုင်တို့လာခဲ့ကြသည်စကားတခေါမြမပြောကြအဖိုးကြီးကလက်ဖေးမှာပြီးဖုန်မှာရတပိုင်းမှာသည်ဒီလိုပေါ့ကွာဖဲဆိုးပြီဆိုရင်ပုံလောင်းချစမဲပေါ့မာခင်ကဖိုမာကိုကြည့်ရည်ရည်သည်ဖိုမာမိကုံရမ်းကုံလုံနေခြင်းကိုရည်ရွယ်ပြောခြင်းဖြစ်သည်ဒါကျွန်တော်ကစားနေပဲဦးလေလူတိုင်းဒီလိုပါပဲဖဲဆိုးပြီဆိုရင်ဖြစ်ချင်အဖြစ်လုပ်ကြတာပါပဲကျွန်တော်ကမကစားရင်နေရောကစားရင်သွေးမနစ်တက်ဘူးနိုင်ရင်လည်းတဝိုင်းလုံးနိုင်မှာရှုံးရင်လည်းအင်ကြီးချွတ်ပေါက်ပြီးကစားမှာမင်းမင်းရအယံမှုမပြေသေးဘူးထင်တယ်မာခင်ကခပြုံမြုံမေးသည်ဖိုမာကကလက်ထိုင်တွင်ဝင်ထိုင်ရင်ဦးလေးဟာအယောင်းဝယ်မှာကျွန်တော်ထက်လက်မြင်ပါတယ်ဦးလေးရဲ့အုံနောက်ကိုကျွန်တော်လေးစားပါတယ်ဒါပေမဲ့ကျေးဇူးတင်တယ်ဖိုမာဒါပေမဲ့ကျွန်တော်ပြောချင်တာကကျွန်တော်ဟာအသက်20ကျော်ပြီဦးလေးကလေးလေးတယောက်မဟုတ်တော့ဘူးဟုတ်ပါတယ်မင်းအရွယ်ရောက်ပြီဆိုတာဦးလေးလက်ခံပါတယ်ချင်းကောင်လေးတစ်ကောင်သာမင်းအသက်လောက်ရှိပြီဆိုရင်ကြက်ပေါက်စာကလေးလောက်ရှိရမယ်ကျွန်တော်တကယ်ပြောနေတာဦးလေးဦးလေးဒီကိုဘာကိစ္စလဲလားလဲကျွန်တော်စီလိုက်လာလားဖိုမာမျက်နှာသားကတင်းသည်မာယာခင်မင်းအားတက်သွားသည်မင်းလျှောက်ရမ်းနေတယ်ငါမှတောင်းရှိတယ်ငါမင်းရဲ့မွေးစားဖေမင်းမှဆွေမျိုးနီးစပ်ဆိုလို့ပြောစရာငါတယောက်ပဲရှိတယ်မပူပါနဲ့ဦးလေးလမ်းနှလမ်းပဲရှိတယ်တလန်းကကျွန်တော်ကိုဦးလေးလဲမနှောက်ရှက်ပါနဲ့နောက်တလန်းကကျွန်တော်အယောင်းရဲ့ကိစ္စတွေကိုဦးလေးအကုန်လွှဲယူလိုက်ကျွန်တော်တပြားမှမပေးနဲ့မာယာခင်အားတက်သွားသည်ဖိုမာလည်းသူ့ကိုယ်သူအားတက်နေသည်ဆင်းဆက်ဒီအတွင်းမျိုးသူ့ကောင်းတဲ့တွေတခါမှမရှိတော့ရရင်ဗဇက်ကရုတ်တရက်ထွက်လာတော့သူ့ကိုယ်သူလည်းမယုံနိုင်အောင်ဖြစ်နေသည်
ဤတို့ပြောလိုက်ရင်သူ့မွေးစားဖေသည်သူ့ပစ္စည်းများကိုလွှဲယူလိုက်လိမ့်မည်ဒုက္ခရင်သူသည်မြည်သူ၏အချုပ်အနှောင်မြည်သည့်ပစ္စည်း၏အနှောင်ဖွဲ့ကိုမျှမခံရတော့ဘဲလူလူတစ်ယောက်ဖြစ်လာလိမ့်မည်သူလှုပ်ချင်အောင်လုပ်နိုင်သည့်လူတစ်ယောက်ဖြစ်လာလိမ့်မည်ဟုဖော်မှထင်သည်သူ့ဘဝသည်အချုပ်အနှောင်ခံရသည့်ဘဝဟုဖော်မှထင်သည်သူ့ကိုချုံနှောင်ထားသည့်အရာသည်မြည်သည့်အရာဖြစ်သည်ကိုသူမသိယခုသူ့ကိုချုံနှောင်ထားသည့်အရာကိုသူတွေ့ပြီထိုဝင်ထုတ်ကိုသူအလွယ်တကူတသက်သက်သာပစ်ချလိုက်ရပြီထို့ကြောင့်ဖော်မှဝမ်းသာနေသည်ဒါအကောင်းဆုံးပဲကျွန်တော်အယောင်းဝယ်လုပ်ငန်းတွေကိုဦးလေးအားလုံးလွှဲယူလိုက်ကျွန်တော်ကတော့ခြေဦးတရာလျှောက်သွားမှာပဲကျွန်တော်ဒီလိုကြကြမနေနိုင်ဘူးဒီလိုနေရတာတန်ချေချင်းအခက်ခံထားရတာနဲ့အတူတူပဲဒီလိုကျွန်တော်လွတ်လပ်ချင်တယ်ဘဝကိုကိုယ့်ဘာသာကိုလျှောက်ချင်တယ်ခုတော့ကျွန်တော်ကအကျဉ်းသမားဖြစ်နေတယ်ဥစ္စာပစ္စည်းတွေရဲ့အချုပ်နှောင်ခံနေရတယ်အတိုက်အဝိုင်းရဲ့အချုပ်နှောင်ခံနေရတယ်ကျွန်တော်လူကောင်ကကုန်းတွေပွဲစားလည်းမလုပ်ချင်ဘူးလုပ်ရင်လည်းဖြစ်မှာမဟုတ်ဘူးဒါရီကိုဦးလေးလွှဲယူလိုက်တနေ့ရသွားပြီးကျွန်တော်ဘာသာလှုပ်ရှားမယ်ခုလိုအရက်တောက်ချင်တဲ့ခါတောက်မယ်အခုမိမနဲ့ကျွန်တော်နေမယ်ဒါပဲမာယာခင်ကြီးမျက်နှာတီတင်းမာနေသည်လက်ဖက်ဆိုင်ထဲတွင်စကားတန်တွေဆူနေသည်မင်းတော်ခတ်တယ်ကောင်းမယ်ဒီလိုမင်းထင်ရမင်းဆွတ်လုံနေလို့ဘယ်ဖြစ်မလဲအခုမင်းပြောနေတာဟာအရက်ကပြောနေတာလားတောင်ဝင်မဲစိတ်ကပြောနေတာလားကဘာဦးလေးဒါမဆမ်းပါဘူးဒီလိုပဲစိတ်စဉ်ဥစ္စာတွေစွန့်နေလူတွေကဘာမှတူးနေတယ်ဘာမှလည်းပြောစမ်းမအောင်โอ้อายีเว้ยซีเซ่ဥษาတွေစွန့်ပြီးတောထွက်တဲ့လူတွေအများကြီးဒီမှာဖုန်းမှာတန်ငါကွန်ပြစ်ရတယ်မုတ်ဆိုးကတောလိုက်ရတယ်လေသမားကလေဆိုက်ရတယ်လူအမျိုးမျိုးကဘဝအမျိုးမျိုးမှာကျင်လည်နေကြရတယ်နွားကကြားလို့អော်လို့မရဘူးနွားလို့ပဲអော်ရမှာပဲအခုမင်းထိုင်းနဲ့မင်းကန်အလျောက်ကုံတယ်ပွဲစားသားဖြစ်တယ်မင်းဘာလုပ်မလဲကုံတယ်ပွဲစားပဲလုပ်ရမှာပဲဒီမှာခြံထဲကတည့်ရတီးကိုသွားအားကျနေလို့မရဘူးကိုလန်းကိုသွားရမယ်အဖိုးကြီးစကားများကိုနားထောင်တော့လဲဖုန်မှာနားမဝင်သူစကားများသည်အဝေးကြီးကပြောနေသလိုဝိုးရွားဖြစ်နေသည်လူငယ်ဆိုတာတစောက်ကန်းလှုပ်တတ်တယ်မစင်စားတတ်သေးဘူးဒီတော့လူငယ်ပြီပြီထင်ရရိဆွတ်ပြောပြီးဆွတ်လုံမနေနဲ့ကဲငါမေးမယ်ဒီဥစ္စာတွေဆွတ်ပြီးမင်းကဘာလုပ်မှာလဲတောထွက်မှာလားဖုန်မှာကမပြေလက်ဖက်ဆိုင်ကစောစောကလောက်မဆူတော့လူပါသွားပြီငါနားလေပါတယ်မင်းကအလုံးမမပြောဘူးစိတ်ညစ်တယ်ဒါကြောင့်ပြောစရာကိုရှာတယ်ဒါပေမဲ့ပြောစရာဆိုတာလော်လော်နဲ့ရှာတွေ့တဲ့အရာမျိုးမဟုတ်ဘူးတောထဲမှာမှုရှာသလိုပဲမှုကောင်းထင်လို့စူးစမ်းပန်းစားနှုတ်ပြီးမှခွေးချီးမှုဖြစ်စဉ်ဖြစ်နေတတ်တယ်။ကဲဦးလေးကျွန်တော်စိတ်နဲ့ကျွန်တော်ကိုလော်လော်နဲ့နေလို့မရတော့ဘူးလားအသက်ကလေးမှဝဝရှူခွင့်မပေးတော့ဘူးလားဒီတိုင်းနေသွားရရင်ကျွန်တော်စိတ်ညစ်ရတဲ့အရက်တော့ပြီးတိမ်ပါပဲဖူမာကခက်ပြက်ပြက်ပြောသည်သူ့မျက်လုံးများကဝင်းဝင်းတောက်နေသည်တော်ကွာအတိတ်ပဲမရှိတာရင်မပြောနဲ့မာယာခင်ကအော်သည်ကျွန်တော်စကားကုန်ပြီဥလေယူချင်းယူမူချင်းနေကျွန်တော်ကတော့ပြက်ပြီနောက်ထပ်ပြောစရာမရှိတော့ဘူးဥလေနဲ့ကျွန်တော်လည်းဒီကလမ်းခွဲချာကောင်းနေဖိုမအတန်ကတည်ငြိမ်နေသူ့ဆုံးဖြတ်ချက်ကိုမြည်သည့်အရာကမှပြောင်းနိုင်ပြီမဟုတ်ငါမင်းကိုအေးယူနိုင်တယ်သိရလားမာယာခင်ကြီးအတန်ကလည်းတည်ငြိမ်နေဘလို့ယူမှလဲငါပြန်မယ်မြို့ပြန်ရောက်ရင်မင်းကိုယူတယ်လို့ကြေညာပြီးအယူထောင်နဲ့ထည့်ထားမယ်ဥလေလိုတိုင်းဖြစ်ရောလားဖြစ်တယ်ဖြစ်အောင်လုပ်နိုင်တယ်မင်းထင်ရလျှောက်လို့နေငါတားရလိမ့်မယ်ကိုချတော့ဘောကိုရက်နိုင်တဲ့အထိဆောင်းလျှောက်ပါမယ်လို့မင်းဖေကငါကတိရှိခဲ့တယ်အခုမင်းရမင်းအရက်တော့တယ်မိမပွေတယ်ထားတော့ဒါကငါတိတ်မပြောလို့ဘူးဒါပေမဲ့မင်းဖေထားခဲ့တဲ့ပစ္စည်းတွေကိုအရက်ကရောလုံးနေတာကိုတော့ငါပြောရလိမ့်မယ်ဦးလေးကျွန်တော်မချုပ်ချယ်ပါနဲ့ချုပ်ချယ်ရလိမ့်မယ်ငါမှတာဝန်ရှိတယ်ငါပြရဲ့လမ်းတိုင်းသွားရလိမ့်မယ်အဲ့လမ်းတိုင်းသွားရင်နေရာမှန်ကိုရောက်လိမ့်မယ်မာယာခင်ကြီးမျက်လုံးအောက်ကအရေးတွက်များသည်လှုပ်ရှားလာကြသည်သူမျက်နှာထားကတင်းပါသည်ဦးလေးကဘလောင်များလမ်းမှန်အောင်ပြနိုင်လို့လေဦးလေးသားတော်ဦးလေးပြနိုင်ရဲ့လားအခုသူဘယ်ရောက်နေပြီလဲဦးလေးဘယ်မှာပြနိုင်တယ်လဲဦးလေးသမီးကိုဦးလေးလမ်းမှန်ရောက်အောင်ပြနိုင်ခဲ့ရဲ့လားကိုသားသမီးကိုတော့ပုံမသွင်းနိုင်တဲ့လူကသူများကိုပုံသွင်းပေးမယ်ဆိုတော့ကျွန်တော်ရည်ကျင်တယ်တိပြင်းလူတွေမပြောပါနဲ့ဦးလေးဖာသားကဦးလေးပုံသွင်းလို့ရရဲ့လားလမ်းမှန်ရောက်အောင်သွားနိုင်ရဲ့လားကျွန်တော်မေးမယ်ဦးလေးဘာကြီးရွယ်ချက်နဲ့အသက်ရှင်နေတယ်လဲဦးလေးကဦးလေးမသေးတော်ဘူးထင်နေသလားမတည်ခင်ဦးလေးမမတ်ရဘာများလုပ်ခဲ့ပြီလဲပြောစမှတ်ရအောင်ဦးလေးဘာများလုပ်ပစ်ခဲ့တယ်ဟဲ့ကောင်တိတ်မာယာခင်ကအော်သည်ဖိုမာကထိုင်ရမထားသည်နောက်အဖိုးကြီးကိုငုံကြည့်သည်သွားမယ်ကျွန်တော်ကတော့ရက်တော့မယ်ကျွန်တော်ရှိသည့်မှာပစ္စည်းတွေဖြုံးမယ်ကိုယ်စိတ်နဲ့ကိုယ်သဘောပဲလက်ဖေးဆိုင်ထဲတွင်မာယာခင်တယောက်တည်းချိန်ရခဲ့သည်လက်ဖေးစပွဲပေါ်တွင်ဖိတ်ကျနေသည့်ရေစက်ဖြင့်ကနန်းများချနေသည်အခန်းကိုပြပါပြီနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါရခင်ဗျာခုလိုဆောင်လေးတွေကိုနားထောင်ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ channel လေးကိုလည်း subscribe လုပ်သွားဖို့ဖိတ်ခေါ်ချင်ပါတယ်